ဘဝမှာသူရှိမှငါဖြစ်မယ်လို့တော်တော်များများကိုတွေ့ခဲ့ဘူးပါလေငယ်ကအမေရှိမှငါဖြစ်မယ်နောက်တော့ဒီငယ်ချင်းရှိမှငါဖြစ်မယ်နောက်သူနဲ့ပဲတူတူနေမယ်သူကငါချစ်တယ်သူရှိမှဖြစ်မယ်နောက်တော့လည်းအလုံးမှာသူရှိမှဖြစ်မယ်စသဖြင့်ပေါ့လေဒါပေမဲ့တဖြည်းဖြည်းချင်းတိလာတာကကိုကဘလောက်ပဲမျှော်လဲမျှော်လဲသူတို့ကိုဘေးမှာအမဲရှိနေဖို့ဆိုတာတိတ်ကိုမတိကြဘူးဆိုတာပါပဲခဏအတူရှိနေတာဟာခဏတွေ့ကြလို့ခဏရေဆက်ပါလို့ဖြစ်ပါတယ်သာရတို့ရာတပ်ပံတို့ဆိုတာတွေးကြည့်ရင်ကြာလီလီမဖြစ်နိုင်လေပါပဲခင်ဗျာကျွန်တော်တို့ကအစဉ်ပြေနေတဲ့အဲ့ဒီခဏလေးကိုအမဲထာဝရလို့မှတ်ယူနေမိပြီသူအမဲရှိရင်ကောင်းပါပဲသူနဲ့ပဲတူတူနေမှာသူရှိရင်ငါနေပြောပြီဆိုပြီးအပိုင်တွက်မိကြတာပါဒါဟာမှားရွံ့တာပေါ့ဗျာရှင်လျက်နဲ့မဟုတ်တော့တေးရင်ခွဲရမှာတေးကြနေတဲ့လူလောကမှာဘာလို့အမဲတန်းဆိုတာကြီးကိုတွေးမိနေမှမသိကြတာပါခင်ဗျာတကယ်ချင်းနေနဲ့ပျော်ရွှင်နေကြရင်အများတန်းဒီလိုပဲပျော်နေရလိမ့်မယ်လို့ထင်ကြတယ်။မိဘညီကိုမောင်နှမတွေနဲ့အတူတူနေနေရတော့အဆင်ပြေပျော်ရွှင်နေရရင်အများပဲဒီလိုနေရလိမ့်မယ်လို့ထင်ကြတယ်။အလုပ်ထဲမှာအဆင်ပြေတဲ့အခါလုပ်ဖို့ကင်ဘတ်တွေနဲ့ပျော်ရွှင်နေကြတဲ့အခါသူတို့နဲ့ပဲအတူအမြဲအလုပ်လုပ်ချင်တယ်။သူတို့ရှိမှငါအလုပ်အဆင်ပြေမယ်လို့တွေးမိပြန်တယ်။ခြေသူကြီးစားလင်မယားဖြစ်ပြီးပျော်ရွှင်နေချိန်မှာလည်းငါတို့အများတန်းဒီလိုနေကြရလိမ့်မယ်လို့ထင်မိပြန်တယ်။သားသမီးကြလာပြန်တော့လေငါသားသမီးတွေနဲ့အမြဲတသက်လုံးတူတူနေမယ်သူတို့ငါကိုပြုစုမှာဆိုပြီးအပိုင်တွက်ကြပြန်ကြည့်ကျွန်တော်တို့မျှော်မှန်းတာတွေအကုန်ဖြစ်ရဲ့လားမဖြစ်ပါဘူးဒါကြောင့်ကိုယ့်ကိုတနာရင်ကိုယ့်ကိုယ်ကိုအထိမနာစေခြင်းရင်ကိုယ့်ဘဝမှာဘယ်သူရှိမှဖြစ်မယ်ဆိုတာမျိုးကိုဖြစ်နိုင်ရင်မတွေးပါနဲ့ခင်ဗျာသူတို့ရှိရင်ပိုကောင်းမယ်ဒါပေမဲ့မရှိလဲနေနိုင်အောင်နေရမှာပေါ့လို့ပဲတွေးတတ်အောင်လေ့ကျင့်ပါခင်ဗျာအများပြောနေကြစကားတခုကိုတင်လဲကြားဖို့မှာပါအသေးမာလေးတဲ့ဟုတ်ကဲ့ဘလို့ခွဲခွာခြင်းမျိုးအတွက်မဆိုရင်ခွဲပက်လက်မဖြစ်ချင်ရင်မျောလင်းချက်တွေမဖြစ်လာဖို့ဘုံဘုံမလဲချင်ရင်ကိုမီခိုအားထားရတဲ့တစုံတယောက်မရှိတော့တဲ့အခါအယုတ်ကျိုးပြက်လဲမကြချင်ရင်မကွဲမနာဖို့အသေးမာအောင်သာလေ့ကျင့်ထားဖို့တိုက်တွန်းလိုက်ချင်ပါတယ်ခင်ဗျာ